ထောင်နှံချမခံခဲ့ရတဲ့အလဲသမီဒီယာဂရုရဲ့ကြရားပြည်နယ်သတင်းတောင်မခိုင်ဟာဖေဗရူလာ22ရက်နေ့မှာလိုက်ကော်ချင်းထောင်ကနေပြန်လည်လွတ်မြောက်လာပါတယ်။မခိုင်ဟာ2019ခုနှစ်အောက်တိုဘာလ29ရက်ကတရားမဝင်ဗီဒီယိုခွင့်ခိုင်းရတဲ့ကိစ္စနဲ့ပတ်သက်ပြီးတတင်းရယူဖို့ရှေ့နေတော့အေအေဖြိုးအင်ကိုတွားရောက်ခဲ့ပြီးတတင်းမြင့်မြန်ခဲ့ရ။မင်းမြတ်မှုပေါ်မှာတင်တဲ့အတွက်တော့အေအေဖြိုးက အင်ဂျော်နေမှုအတရေဖြတ်မှုညဉ့်ညံစွာပြောဆိုမှုလိုနဲ့လိုက်ကော်မျိုးနဲ့တရားရုံကိုဥဒိုက်လျှောက်ထားတရားစွဲဆိုခဲ့ခြင်းဖြစ်ပြီးဒုတိယမျိုးနဲ့တရားသူကြီးဦးမြမင်းဟန်ကတရင်တော်မခိုင်ကိုထောင်နှံချမှတ်ခဲ့ခြင်းဖြစ်ပါတယ်။တရင်တော်မခိုင်ကိုထောင်နှံချထားမှုနဲ့ပတ်သက်ပြီးတရင်တော်တို့ရဲ့ကျင့်ဝတ်နဲ့ညီပြုမှုဆောင်ရွက်ခဲ့ခြင်းများပေါ်လွင်ထင်ရှားနေပေမဲ့မူလမျိုးနဲ့တ
ကျွန်တော်ဝါရီလ2ရက်ကလွိုင်ကော်ခရိုင်တရားသူကြီးရုံကိုပြစ်မှုဆိုင်ရာအယူခံမှုအမှတ်3000နှစ်ထောက်14နဲ့အယူခံတင်သွင်းခဲ့ပေမဲ့ပယ်ချခံခဲ့ရပါတယ်။အဲဒီလိုမခိုင်ကိုထောင်နဲ့ချမှတ်ခဲ့ခြင်းကိုတရင်လွတ်လပ်စွာရယူခွင့်ကိုတိုက်ရိုက်ချင်းချောက်ခံရတဲ့အပြင်တရားမျှတခြင်းမရှိတဲ့စီးရင်မှုမျိုးဖြစ်တဲ့အတွက်ထောင်နဲ့ချမှတ်တဲ့အပေါ်အလိုမရှိကြောင်းဆန္ဒထုတ်ပေါ်မ